ပဟီးမြို့ကမြောက်ကယ်ရိုလိုင်းနာတက်ကတူ UNC ပိတ်လိုက်တာကြောင့်ကျောင်းသူကျောင်းသားတွေသူတို့နေအိမ်တွေကိုပြန်နေကြပါပြီ။ကျောင်းဖွင့်ဖို့ရဲ့အနည်းငယ်လိုမှာပဲလူကိုယ်တိုင်တက်ရောက်သင်ယူရမယ့်အတန်းတော်တော်များများကိုပိတ်မယ်ဆိုပြီးတော့ UNC ကကြေညာခဲ့တာပါ။ I definitely sobbed yesterday for like မနေ့ကတနားရီလောက်ငိုလိုက်ရပါတယ်။ဒီလိုဖြစ်မယ်ဆိုတာကိုသိပေမဲ့လည်းတခြားတငယ်ချင်းတွေလိုကျောင်းသားဘဝပျော်ပါခွင့်မရတာကိုစိတ်ပြတ်မိပါတယ်လို့သူကပြောသွားတာပါ။UNC ကျောင်းဝင်းအတွင်း COVID-19 ရောဂါကူးစက်နေတဲ့နေရာလေးခုတည်းကတခုမှာ Holland နေခဲ့တာပါသူရဲ့အခန်းပေါ်ဟာဆိုရင် Coronavirus ကူးစက်ခံထားသူနဲ့တွေ့ခဲ့အပြီးပြန်လာမှာကူးစက်ခံရတယ်ဆိုတာကိုစစ်ဆေးတွေ့ခဲ့ပြီးတဲ့နောက်ကျောင်းသားကဟိုတယ်မှာတီးခြားခွဲနေထိုင်စေခဲ့ပါတယ်And I just hope they you know they give us refunds ကျောင်းစီတွေပေးထားတာပြန်ပေးဖို့မျှော်လင့်ပါတယ်အခြေအနေကြီးတခုလုံးကတော့စိတ်သက်ကြစရာပါလို့ဆိုပါတယ်ယောဂကူးစက်မှုတွေရှိနေသေးတာကိုသိပေမဲ့ကျောင်းသူကျောင်းသားတွေအဆင်ပြေအောင်လို့အချိန်မီကျောင်းတာဝန်ရှိသူတွေကဆောင်ရွက်မပေးတာကိုတချို့တွေကလည်းမကျေနပ်ကြပါဘူး Really the administration all over the UNC system ဒေသအသီးသီးကလာကြတဲ့ကျောင်းသူကျောင်းသားတွေကြောင့်ယောဂကူးစက်နှန်းတယ်လို့မကူးစက်နိုင်တဲ့အခြေအနေတွေရှိတယ်ဆိုတဲ့အချက်ကို North Carolina တက္ကသိုလ်တာဝန်ရှိသူတွေကမျက်ကွယ်ပြုနေပါတယ်လို့သူကပြောသွားတာပါ Georgia ပြည်နယ်မှာတော့မြောက်ကယ်ရိုလိုင်းနာတက္ကသိုလ်လိုမဟုတ်ပဲကျောင်းတွေပြန်ဖွင့်နေပါတယ်ဂျော်ဂျီယာ Tech အပါဝင်တခြားတက္ကသိုလ်၅ခုမှာကျောင်းပြန်ဖွင့်တာကြောင့်ကျောင်းသားတချို့ကျောင်းပြန်လာတတ်ကြသလိုတချို့ကတော့ online ကနေတဆင့်သာသင်ကြားကြတာပါယောဂကူးစက်မှုတွေရှိနေတာကြောင့်ကျောင်းပြန်ဖွင့်တာကိုလက်မခံတဲ့ကျောင်းသားတချို့နဲ့ဝန်ထမ်းတွေကတော့ကျောင်းပိတ်ပေးဖို့ဂျော်ဂျီယာ Tech မှာဆန္ဒပြကြပါတယ်ကျောင်းပြန်လာတဲ့အရာအနေများပါတယ်မိသားစုဝင်နေတဲ့ဖြားနာကြသူတွေတချို့နေမကောင်းမဲ့ကျောင်းလာတက်ကြသူတွေရှိမှဖြစ်တယ်လို့အစုံနှလုံးအလုံးမလို့တော့ပဲနေမကောင်းဖြစ်ကြသူတွေတချို့တည်ဆုံးသူတွေရှိကြပါလိမ့်မယ်ဌာနေတိုင်းရင်းသားတွေလူမဲတွေတခြားသားရောင်ရှိကြသူလူမျိုးစုတွေအနေနဲ့ဒီယောဂဒံအပြင်းထန်ဆုံးခံစားရမှာကိုတိတ်ဆိုးရပါတယ်လို့သူကပြောသွားတာပါကျောင်းအုပ်ချုပ်ရေးအာဏာပိုင်အဖွဲ့ကတော့ကျောင်းသားဘဝကိုအပြည့်အဝခံစားခြင်းနဲ့ကျောင်းသူကျောင်းသားအများပြားရှိကြောင်းနဲ့online ကနေသာသင်ကြားမယ်ဆိုရင်တက္ကသိုလ်ရဲ့အနေနဲ့ငွေကြေးအခက်အခဲတွေအများကြီးရင်ဆိုင်ကြရမှာဆိုပြီးတော့ဖြေရှင်းပါတယ်ခင်ဗျာ